ငင်းစင်းရောလိုပဲမင်္ဂလာပါ။ Animas Anime ကနေဖဲချစ်စုလိုက်ပါရဲ။ဒီနေ့နှဆက်ပေးမယ့် Anime ကတော့ The Eminence in Shadow ရဲ့ Episode 11ပဲဖြစ်ပါတယ်။မောင်နေမီကိုယောက်လာတဲ့ခါခဲနိုကိုကရှိပူဆမှာအပန်းဖြစ်မှုလို့တော့အလက်ဆာလည်းရောက်နေပြီ။ခါခဲနိုကိုတွေ့လိုက်ရလို့လန့်သွားတယ်။နင့်ထိုင်ရတယ်ပြန်ကောင်းသွားပြီလားခါခဲနို။အေးဟုတ်တယ်။အစင်းကောက်ကဒါနဲ့ခုန်မိတဲ့အတွက် sorry ပါ။ရပါတယ်။ဒါနဲ့နင့်ဒီကိုဘောလာလောက်တာလေ။ နက်ပြားမပြန်ပွဲကိုလာတက်တာလီနေရောငါပေါ်တာတက်ခေါ်လို့လာတာနောက်ပြီးအဲ့ဒီပြန်ပွဲစားကိုသိတင်လာလဲပါတယ်။နက်ပြားမပြန်ပွဲဆိုတာဘိတ်မန်စီကိုသွားတဲ့တကားပေါ့ပွင့်မှုတိုက်ခိုက်ရတဲ့ဒိလေးပဲ။ဘိတ်မန်ထက်ကနစစ်တီတွေကိုစင့်ခေါ်ပြီးစင့်ခေါ်သူနဲ့တိုက်ခိုက်ရတဲ့ပွဲလေးနေဝင်ပြိုင်မှုလုံးဝင်အောင်နှောက်ကြသွားပြီးနစစ်တီတွေကလည်းသူတို့နဲ့ရှင်ချဖို့အတွက်ထိုက်တန်တဲ့လူဖြစ်ဖို့ထွက်လာကြတာ။ဗယ်နန်ဆိုတဲ့ဘာသာမတစ်ယောက်ကသူရဲ့ကောင်းအိုလီဖီယာကိုစင့်ခေါ်နိုင်လို့နိုင်မြေကြီးသွားပြီးမယ်။နောက်ဆုံးတော့ရှုံးသွားတာပဲ။ငါတော့ဝင်မပြိုင်ဘူး။အဲ့ဒါထက်အရေးကြီးတဲ့ကိစ္စရှိတယ်။ဟုတ်လား။ တောင်းစီရတယောက်ချက်ဆောင်မှာတတ်ခံလိုက်ရတဲ့ကိစ္စကိုစုံစမ်းမလို့ဒီတိချင်းရင်တော့ငါတို့ဖွဲ့တဲ့ကောင်ဝင်လိုက်လေတော်ပါပြီကျေးဇူးပါဒါနဲ့ငါကြီးချိုးတာကိုချောင်းကြည့်မယ်လို့ထင်ထားတာကြည့်စရာလားငါကရေဘူးဆမ်းမဆိုရင်တခြားစော်တွေကိုလိုက်မရှိုးတတ်ဘူးကိုဖီးနေပဲကိုနေတာနင်တော့ငါကြီးလေးကိုခိုးရှုံနေရမလားတော်စမ်းမနင်ရဲ့ဖွက်ပတ်တော်ကိုကြည့်စရာလားဟားဟားပဲအမေအိုင်းညီလေးကိုရှော့မတော့နဲ့သူနိုးလိုက်ရင်နင်ရဲ့ဘဝကမှတွေးရเสียရပဲအခုတော့လှောက်ဆက်ရှိလို့ပြန်လိုက်အောင်မဲအလက်ဆာလက်ခခံတော်ရဲ့ဖွက်ပတ်တော်ကြီးကိုမြင်လိုက်ရလို့အံ့ဩနေခဲ့တယ် လူတိုင်းမှာတော့ပြိုင်ပွဲကြောင့်စီကားနေပြီး क्विन ထဲမှာလည်းလူတွေပြေးနေခဲ့တာမြင်းသမီး Rosine Alessar ကိုလည်းရောက်နေကြတယ်။ Alessar ကတော့ဟုံးရင်တော့ကနဖျားမှာ Betas နဲ့ Mesa ကောင် Diablo ကိုနှိမ့်နေဖို့အတွက်သူရဲ့ဆောင်အကိုသူရဲ့ကောက် Olivia တာလှဲပေးခဲ့ပြီး Olivia ရဲ့လက်ချက်နဲ့ Diablo ဆရဲ့ Pepalet ကိုချိတ်ပိတ်နိုင်ခဲ့တဲ့အချိန်လီချောရှိနေတဲ့ခိုင်းချုပ် Nelson ကိုတင်းနေပြီးပြိုင်ပွဲမစခင်ကဖုံးနှောကြည့်လို့ကြံခိုင်းရတဲ့အမှုနဲ့ပတ်သက်လို့ Alessar ကစုံစမ်းတော့ခိုင်းချုပ် Nelson ကအမှုပိတ်လိုက်ပြီးဖြစ်ကြောင်းနဲ့အဲ့ဒီကိစ္စကိုဖျားကြောင်းကပဲစုံစမ်းမှမို့လို့ဝင်းမချက်ဘူးပြောလိုက်တဲ့အကြောင်းတင်းနေခဲ့တာပဲဖြစ်တယ်။ စူတီးအလက်ဆာကဘီမာထိုက်နေတဲ့ဘီတာကိုအပိတ်တံကြီးချလိုက်ရလို့အမြင်ကပ်သွားပြီးဘီတာရဲ့ပောက်စီတွေကသူ့တတ်ဖို့ကြိတ်နေတာကြောင့်အားစနေတယ်ဘီတာနဲ့အလက်ဆာကိုအမြင်ကပ်နေခဲ့ကခကန်တွေကိုစနိုက်ချော့ခြင်းနဲ့အလက်ဆာကိုခကန်တွေကမြန်ချိတ်မာမဟုတ်ဘူးလို့တွေးနေတော့အလက်ဆာကတက်နေလိုက်တယ် sorry နော်မမြင်လိုက်လို့ အားရပါတယ်။ကွတ်ချစ်စင်မာတို့ခါကဲနုကြောင့်နေပြီးဂိုင်းစော့ကမတ်စင်နဲ့ပြန်ကွင်းကိုအုပ်လိုက်ကတံပွဲကိုစတင်လိုက်တယ်။ပရမာမဆောင်ပြန်ပွဲဝင်ကကွင်းထဲကိုရောက်လာခဲ့ပြီးနက်စစ်တီကိုစင်ခေါ်တယ်။နက်စစ်တီထွက်လာတာနဲ့စင်ခေါ်သူကတိုက်ခတ်ရမှာဖြစ်ကနက်စစ်တီမတေမချင်းပြန်ပွဲထဲကနေထွက်လို့မရတာကြောင့်စင်ခေါ်သူလည်းဒိတ်ဆုံနိုင်တယ်။ပြန်ပွဲမှာနိုင်ခဲ့စဉ်တော့ဂျာလာမဲစုတစိန်နဲ့သူရဲကောင်းအဖွဲကိုဝင်ခွင့်ရမှာဖြစ်ပြီးပြန်ပွဲဝင်ကနက်စစ်တီကိုစင်ခေါ်ပေးပေမယ့်အချိန်ပြည့်တော့နောက်ထပ်ပြကွက်ကိုယောက်လာကထိုက်ပြီးစင်ခေါ်တယ်။ခါကဲနုကတော့ပြန်ပွဲကြီးရတာပြင်လာလို့ပြန်ကွင်းထဲကထွက်ပြီးကွဲဆူ ရယောက်လာပြီမဲ့ပြန်ပွဲဝင်နေကနစစ်တီကိုဆင်းမခေါ်နိုင်တာအကြောင်းခကဲနိုလည်းပြင်းနေပြီတော်ညာသူကခခဲနိုရဲ့နာမည်ကိုခေါ်လိုက်လို့အကုန်လုံးကလန့်သွားကြတယ်မော်ဒါးကြောင့်ကကြောင်သွားလားမယုံနိုင်စရာပဲတာမန်လူတယောက်ကဝင်ပြိုင်ရဲတာအံ့ဩစရာပဲကွာ ခါကဲနူလက်သူသားပြန်ပွဲမှာနစစ်တီကိုစင့်ခေါ်နိုင်ရင်သူရဲ့အစွမ်းကိုလူတွေချိန်မိကုန်မှာဖြစ်လို့ပြန်ပွဲကိုဝင်မပြိုင်မနေနေလိုက်ပြီးတော်ညာသူကအချိန်ပြည့်လို့မှထွက်မလာရင်ပြန်ပွဲကနေထုတ်ပယ်မယ်လို့ကြေညာနေတော့တန်ခွင့်ထဲကိုအလင်းတန်းတစ်ခုကြာလာခဲ့တယ်။အလင်းတန်းပြောက်သွားပြီးဝှေ့ယုံတဲ့ခါကဲနူပေါ်လာတာကအကောင်လုံကလည်းအံ့ဩသွားခဲ့တယ်။သူကဘာလို့ဒီပွဲမှာပေါ်လာတာလဲ။ငါတို့ကကိုကွန်ရှာနေတဲ့ကောင်ချောင်းလာပြီးငါတို့ရဲ့အစွမ်းကိုအထင်သေးနေမှာမိုက်သားမင်းတော့နာပြီပဲ။ ခါကင်နိုလနဲ့ဆစ်တီကိုစင့်ခေါ်လိုက်တာကြောင့်ဖြက်စီးစစ်တဲ့ဗျာမအော်ရိုရာထွက်လာခဲ့တယ်။နတ်ဖြားမအော်ရိုရာရဲ့အချံကိုသိချင်နေတဲ့ဘီတော်နဲ့ပေါ့စီထဲကနေသားကိုထုတ်လိုက်တော့အဲ့ဒါကိုတွေ့လိုက်ရတဲ့ဂိုင်းစုပ်လဲကြွေသွားခဲ့တယ်။နတ်ဖြားမအော်ရိုရာကိုနိုင်ဖို့မလွယ်လောက်ဘူး။ဓမြအစက်တော့ပဲရှိတဲ့쉐ဒိုးတော့လစ်မသေးကြတယ်။ဒါပေမဲ့နတ်ဖြားကိုစင့်ခေါ်နိုင်ကိန်းကသူနဲ့အစွမ်းချင်းကတူတယ်လို့သတ်မှတ်လို့ရတယ်။ရုတ်တရက်နတ်ဖြားမကခါကင်နိုကိုစပီတိုက်ခိုက်တဲ့ကြောင့်ရှောင်လိုက်ရပြီး၊တွင်တဲ့ကိုပတ်ပြေးရင်းနဲ့နတ်ဖြားမရဲ့တက်ကွက်တွေကိုလေ့လာနေတယ်။ နောက်ပြားမကခါကင်ကိုပြေးလို့မရအောင်ထုတ်လိုက်ပြီးမှော့အစွမ်းနဲ့ဖြတ်လိုက်ပြီးခုန်လိုက်တာကြောင့်နောက်ပြားမလည်းထိသွားတယ်ခါကင်တွေရဲ့ဓာတ်စစ်နဲ့နောက်ပြားမလည်းပြတ်껜သွားတာကြောင့်ပြိုင်ပွဲတဲ့ကောင်တွေထွက်နိုင်ခဲ့ပြီးအနိုင်ရသွားတဲ့ခါကင်တွေကိုအကုန်လုံးကအံ့ဩနေကြတယ်ပြိုင်ပွဲကအုပ်ထားတဲ့မစစ်လည်းပြက်စီသွားကာပြိုင်ပွဲအန်လဲမှာတော့အနေရောင်တကားမစစ်တစ်ခုပေါ်လာခဲ့တယ်အဆုံးထိစစ်ရှုပေးခဲ့ကြလို့တကင္ကျင်းတို့အလုံးကအထူးပဲစိတ်ထင်ရှိပါပါတယ်